จูบิ้งสุราทีเดียวนั้นมีชีสอะไรไม่ชีโรบุทีเดียวลูติสอะไรไม่ชีโรบุเนาะทีเดียวภาษาเนทัตตาองสอะไรไม่ชีโรกูมีตัวบีถ้าพี่แม่ไม่ช่วยมาไม่ช่วยมีลีเทียบกับมาเทียบภาพไปเนี่ยยุชิมินาลีเลวร้ายสุราตัวเลี้ยงชีฮีตัวไม่ช่วยเลวร้ายคลีเลียโอ้ท้ายนี้ตัวพี่ตัวรับเนาะแต่แม่ตัวจอญานาลีได้ใหญ่เจ๋อพี่โอ้กูสามวันพี่เนี่ยตัวสักแค่นี้เลยสุราสามวันพี่ยังพี่เนี่ยไอ้ที่สามวันพี่ยังพี่ปีเนาะโอ้จานาลีดิลุกลีดิลุลุยารอมาบาเอลุตุมีอะรอบัวบีฉินิจิอ่ะมะตุตะชู่เมคลีดิเมชูรู้อยวยซุลุชิเมชูซุอกุแต89เนชิบีปอเนาะเมชูอ่ะกุฏิตวาลาลุช้าณีเดอลุติลุ่ณีเดเอราบาเลยซอรอเมชูโกเปดิโอพยาปีเดกุตุกังกันดิโลตะชาเมคลีเนี่ยตุจิมาเลตุเนปอตะชูตะชาเมคลีอ่ะรอသူတို့ရေဘဝ life ကိုဟို struggle မလုပ်ရဘဲနဲ့ is ချစ်ချင်တရတဲ့မိကလေးတွေအများကြီးရှိတယ်။အဲ့ဒီမိကလေးတွေကတော့ဟိုဘာလို့မှထလှုပ်ချင်တဲ့စိတ်ရှိကြပါလဲရှိမယ်။မီချူတို့ကျတော့ဒီလိုမဟုတ်ဘူး။ဘာဖြစ်လို့ဆိုတော့မီချူကကိုကိုကိုငငယ်လေးတွေကကိုယ့်ကိုတအားယုံကန်လာခဲ့ရတယ်ဆိုတော့ဒီယုံကန်လာခဲ့တာအချစ်နေဖြစ်သွားပြီ။အဲ့လိုယုံကန်နေတယ်ကြိုးစားနေတယ်အဲ့ယုံကန်ကြိုးစားပြီးတော့မီချူနဲ့ပတ်သက်တဲ့လူပါသမီးအောင်ဆွဲခေါ်တာပေါ့နော်တွဲခေါ်တယ်ဒါလို့ဆွဲယူတယ်ဆိုတော့ဒီလိုစိတ်ကလေးတွေရှိတဲ့အတွက်ကြောင့်မလို့မေချိုကဒီလောကကြီးနဲ့လောက်ကန်စားတော့လို့ရတယ်ပေါ့အဲအေးချမ်းစွာနေရတဲ့မိန်းကလေးတွေကတော့သူတို့ရဲ့မိဘအရေးတို့မဟုတ်လေသူတို့ရဲ့ခင်မွန်းတဲ့ရဲ့အရေးသားသမီးရဲ့အရေးတွေမှာသူတို့နေရပါလိမ့်မယ်မေချိုကတော့အခုတော့မိဘလည်းမရှိတော့ဘူးဆိုတော့သားသမီးရဲ့အရေးမှာပဲနေရတယ်အဲ့တော့သားသမီးရဲ့အရေးမှာနေရင်းနဲ့မေချိုကတရားဘာဝနာနဲ့နေခြင်းသိစိတ်ရှိတော့လေမေချိုဟိုပေါ့တဘောကတော့ဘုံညောင်မအမြဲတမ်းတိလရှင်ညောင်မတတလုံးနေပြီးတော့တရားအထုတ်ဖို့စိတ်ကူးရှိတော့လဲမလုံနိုင်ဘူးဘာဖြစ်လို့မလုံနိုင်လဲမေချူဘဝအတွင်းအားလုံးပြည့်ပြည့်ဆိုရင်မေချူကချိုးပြုံးဆိုတာဒီတဲ့နာမည်ကြီးစရာလည်းမရှိတော့ဘူးဒီတဲ့လူသိစရာလည်းမရှိတော့ဘူးเนาะဒီတဲ့ပတ်စံနေထတောင်းစရာလည်းမရှိတော့ဘူးကုန်ပြီးသွားပြီဒါပေမဲ့မေချူမှာမေချူရဲ့မြေးလေးတစ်ယောက်ကမထင်မှတ်ပဲနဲ့ရုပ်ရှင်မင်းသားလေးလှုပ်လာတယ်ဆိုတော့သူကလေးရဲ့ရှေ့ရီအတွက်မေချူကလှုပ်ရမယ်မေချူတို့ကိုဒီလိုပေါ်တာဝင်းနေတာဝင်းနေတာဝင်းနေရတစ်ခုတစ်ခုပေးပေးသွားတဲ့အတွက်မေချူကဒီလောကကြီးထဲမှာဒီလိုကျင်းလင်ရနေတာပါတခြားလူတွေကတော့သူ့ဘက်မှာဘာတာဝင်းမှမရှိတဲ့အတွက်တရားဘာဝနာများအားထုတ်ပြီးတော့အေးစေးနေနိုင်တယ်လို့မေချူထင်ပါတယ်သူကတော့အခုရင်တော့ကတော့စာချုပ်ကလေးရှိနေတော့ရုပ်ရှင်သိပ်ပေးရရအောင်အဲ့လိုညက်ရအောင်သူရကားတွေရတော့နှကားလုံးလုံးတော့ပြီးနေပါပြီတိုးတော်လည်းပြခွင့်မရှိတော့မပြအခုကယောဂတွေရောဘာတွေရောညာတွေရောဆိုတော့မပြရဘူးပေါ့နော်အဲ့တော့ကလေးလေးကဟိုထိုင်နေသလိုဖြစ်သွားတာပေါ့နော်ဒါပေမဲ့သူကြော်ညာလေးတွေရိုက်တယ်ပြီးတော့ဟိုအခုဆံဝဲဖြေနေတယ်သူကစက်ကင်းမြားလေးဆိုတော့ဆံဝဲပြန်ဖြေနေတယ်အဲ့ဒီဆံဝဲပြန်ဖြေပြီးရင်တော့ဟိုဇာနာလေးတွေအလုပ်ကလေးတွေလှုပ်လို့ရတော့ပါပါအဲ့လိုလှုပ်ပါလိမ့်မယ်အမေချိုတန်ကလေဟိုအပကဟိုဖိုကေကတ်ပါတချင်းအရန်ဆိုလို့ပေါ့အမေချိုက17နှစ်တည်းက89နှစ်တည်းချင်းဆိုနေတော့ဆိုတော့ဒါတော့ဆုံးပါပြီပေါ့နော်အဲ့ဒါလေးဖြစ်သွားပြီပေါ့ဒါကတော့မေချိုလည်းဖြစ်တယ်တခြားအဆိုတော်လေးလည်းဖြစ်ပါတယ်ဒါပေမဲ့မေချိုတော့နှစ်ခါရှိပြီလောက်ရတာဟိုဆိုတာတိတ်များတယ်အခုလိုဆိုတာများတယ်ဆိုတာများတဲ့ပြင်သူကအဆိုတော်တွေကတချင်းဆိုပြီးအိမ်မနာလို့ရတယ်မေချိုကအိမ်မနာလို့မရတချင်းဆိုပြီးရုပ်ရှင်ရရတယ်အခုအထူးသဖြင့်အင်တာဗျူးတွေဖြေရတယ်ဒါတဲ့စကားပြောရတာပဲလေနော်အဲ့ဒါကြောင့်မလို့မေချိုဒီအားလေးကိုလေးစားသပြည့်ရတယ်ဒီ vocal cord ကဟာလေးကိုအဲ့ဒါလေးကအတားရဲ့အတားမှာအနောက်ဆက်ဖြစ်နေတာကောင်းသွားပြီဒါပေမဲ့ဒီမှာ thyroid လေးရှိတယ်ပဲအဲ့ thyroid လေးထဲမှာသူတို့ကအလုံးလေးတစ်လုံးကိုမကြိုက်ဘူးတဲ့အဲ့တော့အဲ့ဒီအလုံးလေးတစ်လုံးကြောင့်ခွဲရမယ်လို့ပြောတယ်အဲ့တော့မေချိုကတော့ဒီမှာကိစ္စလေးနည်းနည်းလေးရှိသေးတယ်အဲ့တော့ monitor လုပ်နေရမလားဆရာဆိုတော့ရပါတယ်တဲ့ဆိုတော့အဲ့ဒီဟာကိုခွဲဖို့အတွက်စောင့်နေတယ်ကံကောင်းရင်လည်းမခွဲရဘူးခွဲရင်လည်းခွဲရမယ်ပေါ့အဲ့ဒါပါပဲမေချိုအားပေးနေတဲ့ပရိသတ်တွေကိုမေချိုအရန်ချစ်တယ်မေချိုကလည်းသူတို့ကတအားချစ်လို့ဟိုဟာဖြစ်တယ်ဆိုတာဟိုအားပေးတယ်ဆိုတာသိပါတယ်ဒါကြောင့်မလို့လေလေမေချူအခုလိုအင်တာဗျူးတွေကိုလေဟိုတတ်တယ်သမီးကမေချူဖြေပေးပါတယ်တခြားသူတွေလို့ဟိုထွက်မပြေးပါဘူးဘာလို့ဖြေပေးလဲဆိုတော့မေချူပြီးတဲ့ message ရှိတဲ့တစ်ခုလောက်သူတို့ရမယ်ဆိုလို့ရှိရင်မေချူကကုသိုလ်ရတယ်နော်အာဒီထက်ကမေချူဘာပြောသွားတာလေးကတော့မသားလောက်တယ်ဒါလေးကတော့ကျွန်တော်တို့လိုက်နာတယ်ကျမတို့လိုက်နာတယ်ဒါလေးကတော့စူးစမ်းနေတယ်ချစ်ချင်နေဆိုရင်ဒါမေချူသူတို့အတွက်ပေးချင်တဲ့ message လေးကိုရောက်တယ်လို့ဆိုပြီးတော့မေချူပြောပေးတာဒါကြောင့်မလို့ပြေးသက်တဲ့အလုံးလေးမေချူပြောတဲ့အင်တာဗျူးတွေကိုနားထောင်လို့မေချူစီကတခုခုလေးရမယ်ဆိုရင်အရန်ကျေနပ်ပါတယ်လို့ပြောရင်းနဲ့ကြမ်းမှချမ်းသာကြပါစီလို့ဆုတောင်းရင်းနဲ့ဒီကုန်းချုပ်လိုက်နေနော် Thank you